အမှုပညာအမတန်နဲ့နေတယ်ခက်ခဲတယ်နော်ဘယ်အမှုပညာပဲဖြစ်ဖြစ်နော်ဥပမာပြောချင်တာအဲ့တော့အမတန်ခက်ခဲနဲ့နေတဲ့ပညာကိုလေးလေးစားစားနဲ့ဖိဖိစီစီလေးနဲ့ဝရိယထားပြီးအလုပ်လုပ်အဲ့ဒါဆိုရင်သေးကြတယ်ကံကပါလာမှာပဲပေါ်ပေါ်ပြက်ပြက်နဲ့ပေါ်ဝင်လုပ်တဲ့လူကလည်း तू ကလည်းအဲ့ဒါပဲလीနော်ပေါ်ပေါ်ပါပါဆိုကြောက်ဘူးတော့မှာပေါ်ပေါ်လေးလုံးမှာတော့ तू ပါထွက်သွားမှာပဲခဏလေးပဲလीအထူကြီးတော့ဖြစ်လာမှာမဟုတ်ဘူးဟုတ်တယ်မလားတိတိသာသာတိတိသာသာတိတာကနှခါတာနှခါဆိုတိတိသာပါတာပဲမတိမသာဟောမတိမသာဘူးတချို့များမတိလိုက်တာမသာဖြစ်တဲ့ဒီကိုမတိတာဟုတ်တယ်မလားဟုတ်တယ်နော်အဲ့တော့သိအောင်ကြိုးစားရမယ်သိအောင်ကြိုးစားရမယ်တောင်းကြိုးစားရမယ်ဒါပဲဆယ်လီလားပါဟုတ်လားဟုတ်လားဆယ်လီကပြုစုံနိုင်ပြောသလိုပေါ့ကွယ်သူ့ဟာသူလေဆယ်လီဖြစ်တာလေနော်30လီ30 30လီ20အလီထဲမှာအလွယ်ဆုံးပဲလေဆယ်လီကအလီထဲမှာအလွယ်ဆုံးပဲအဲ့တော့အလီထဲမှာတော့အလွယ်ဆုံးဖြစ်မှာတော့ဒါလေးလွယ်လွယ်လေးနဲ့သူဆယ်လီဖြစ်လာတာပဲယူနေတဲ့လူကိုကြည့်ပြီးတော့ငါလည်းသူ့လိုယူချင်လို့မဖြစ်ဘူးကိုကယူချင်မှယူတာဟုတ်ကိုကယူနေရင်လည်းသူ့ကိုယူချင်မှလည်းယူမှာသူကကိုလိုယူကျင်နိုင်လည်းမရဘူးဟုတ်တယ်မလားအဲ့တော့သူ့ခန္ဓာလေးနဲ့သူထားသူ့ယူထားတာသူ့ကသူထားပါလိုက်ဟုတ်လားအဲ့ဒီပုံမှာကိုကပါတော့မုဒိတာမုဒိတာမုဒိတာလေးထားပြလိုက်ပြီးသွားပြီလေဝန်ရဲကဝေမောင်မိုးဆွေနော်ဇလန်းတွဲပေါ့နော်ဂမ်ဘီယာကားပေါ့နော်အဲ့ဒီကားထဲမှာဦးစိုးဝင်နေဘိုးတော်ပေါ့ဘိုးတော်တစ်ပါးအနေနဲ့ပါဝင်သေးဆောင်ပါပါမာတော့ကွယ်ဒီဝန်ရင်ကိုဝေမောင်မိုးဆွေဆိုတာကတော့ကောင်းတာလုံးကောင်းတာဖြစ်မှာမကောင်းတာလုံးမကောင်းတာဖြစ်မှာနော်ဒီဂမ်ဘီယာကားတွေကတော့ဒီဇက်ကြောယူအတိုင်းတော့တွားကြတာပဲအဲ့ဒီပုံမှာတင်ပြပုံလေအဲ့ဒီထဲကပလော်လေးတွေပေါ့နော်မတူတဲ့ပလော်လေးတွေချိမ့်မယ်အဲ့ဒါလေးတွေကိုအသစ်ဆန်းလေးတွေဖြစ်အောင်ဒရိုက်တာကရိုက်မယ်ဒါကဒရိုက်တာဥပဒေနဲ့ကိုပြောပြထားတာနော်အဲ့လိုမျိုးလေးတွေဆိုတော့ဒီကားကတော့ထူးထူးခြားခြားဖြစ်မဲ့ဇာကားတကားပါဇလန်းတွဲပေါ့နော်ဒူးရောက်မှုတော့ရှိနေပါတယ်နော်ဘာကြောင့်လို့ဆိုတော့ရှေ့မှာကောင်းခဲ့တယ်ဆိုတဲ့ကားတွေကလည်းသူနည်းသူဟန်နဲ့တော့သူ့အချိန်ခါနဲ့သူတော့အောင်မြင်ခဲ့ကြတာပဲဟုတ်လားပြောဝင်တဲ့ MRT 4မှာရိုက်ခဲ့တဲ့ဝိပါကဒါလည်းကံမရကားပဲဟုတ်လားဝိပါကကားနဲ့ပဲတူတအောင်လို့ဘာလို့ဆိုလို့ရှိရင်တော်တော်လေးနာမည်ရကြတယ်လေအချိန်ခါရပေါ့ဒီအချိန်မှာပြန်တင်လို့ရှိရင်လည်းဒီနောက်ရိုက်တဲ့ကားတွေကတော့ဘလို့မှသူတို့မှီတော့မှာမဟုတ်ဘူးအချိန်ခါဘူးကွာနော်အဲ့ဒီအချိန်တော့လည်းဝိပါကတော်တော်လေးနာမည်ရခဲ့တယ်ခစ်လို့ပြောရရင်တော့ပေါက်တယ်ပေါ့ကွာနော်ပေါက်တယ်ပေါ့အဲ့တော့အဲ့ဒါလေးကလည်းအချိန်ခါပြီးသွားပြန်ပြီဟာလားနောက်လာပြန်ပြီနောက်တကားဟာလားနောက်တကားလဲသူကလေးနဲ့သူကောင်းတော့နာမည်ရတယ်ဟောဒီကားလာပြန်ပြီဒီကားထွက်လာရင်လည်းပြည်သက်တွေအားပေးမှုရရင်စူးစမ်းအားထုတ်မှုတွေကောင်းရင်ဇာလန်းကောင်းရင်ပြည်သက်ကအားပေးမယ်အားပေးလို့ရှိရင်လည်းဒါလည်းပေါက်ကားတကားဖြစ်လာမှာပဲအတွေ့အကြုံကတော့ငါသမီးဘာမှတော့တိတ်ထူးထူးတော့မရှိပါဘူးဘာကြောင့်လို့ဆိုတော့ကိုရိုက်နေတဲ့ရွာတွေကလည်းရိုက်နေကြနေရာတွေပေါ့ပုံပါဆိုလည်းပုံပါအလျောက်ပေါ့ရန်ကုန်နယ်ပဲဆိုလို့ရန်ကုန်နယ်ပဲပေါ့ငါတို့မော်ဘီပဲဖြစ်မယ်တညင်ပဲဖြစ်မယ်စသဖြင့်ပေါ့နော်အဲ့ဒါတွေကလည်းကိုရုပ်ရှင်အမှုပညာရှင်တွေရိုက်နေကြနေရာလေးတွေနဲ့ဟာလာထူးထူးခြားခြားဖြစ်မဲ့နေရာလေးတွေဆိုတော့တက်တက်သွားပြီးတော့ရိုက်ကြရတာပေါ့နော်အဲ့ဒါတွေကတော့ပုံမှန်အတိုင်းပါပဲသိထူးခြားတော့မရှိပါဘူးအဲ့လိုမျိုးပေါ့ကွာတခါတလေကြလို့ရှိရင်လေကိုကတော့ဘာမှမဖြစ်ဘူးကိုနဲ့ရိုက်နေတဲ့လူကဟိုဟာပူးသလိုလိုဒီဟာပူးသလိုလိုတွေရှိတာပေါ့နော်အဲအဲ့ဒီကြတော့လေကျွန်တော်ကြောက်တတ်တယ်ကြောက်တော့ဟာဘာဖြစ်တယ်မသိဘူးကိုကလွတ်အကျွတ်ပြေးတော့တာပဲအဲသူတော်တော် okay သွားပြီးတော့အဆင်ပြေလားပေါ့အဆင်ပြေပြန်ရိုက်လို့ရတယ်အဲ့ကြတော့ရိုက်တယ်ပေါ့ဒါပါပဲသူများတွေပြောတာပဲကျုပ်လည်းမသိဘူးလိပ်ပြာလှလို့တဲ့လိပ်ပြာလာလို့တဲ့နောက်ပထန်းဆက်တွေရှိလို့တဲ့အဲ့တော့လိပ်ပြာလာတယ်ဆိုတာကျုပ်တို့ကလည်းသိတာပြန်တဲ့လိပ်ပြာပဲမြင်မှုတာကိုလိပ်ပြာကြတော့ကျွန်တော်တို့ကမသိဘူးဟုတ်တယ်နော်အဲနောက်တစ်ခုကပထန်းဆက်လို့ခေါ်တာပေါ့ဒါကြတော့ဘာသာရေးနဲ့ဆိုင်သွားပြီနော်ပထန်းဆက်ဆိုတာလည်းဖြစ်နိုင်တာပဲလीနော်ပထန်းဆက်တွေကြောင့်တယောက်နဲ့တယောက်ဂျိတ်ကလေးများလို့ပေါ့လင့်ပေါ့ချိတ်မိတယ်ပေါ့ချိတ်မိလိုက်တော့အဲ့လိုဖြစ်သွားတယ်ပေါ့အဲဒါပါပဲကျွန်တော်မလိပ်ပြာလည်းမလာဘူးလူလည်းမလာဘူးဒါစိတ်ကတော့တအားလှတယ်စိတ်ကလေးဖြူအောင်ထားတယ်အမဟုတ်ကျွန်တော်တော့ရက်တောင်ခတ်ရက်တောင်ခတ်ရေတိုက်ရေတိုက်ဟုတ်လားတက်တလုံးမတ်တလုံးရုပ်ပေါ်ရုပ်ကြပါဟာပေါ့ဗျာကျွန်တော်အဲ့ဒီနားကိုမနေတော့တာကျွန်တော်အဲ့လိုမျိုးဖြစ်ပြီဆိုတော့လစ်တာ तू โอเคပြီဆိုမှ तू နားပြန်သွားရိုက်တာအဲ့ဒါကတော့ဥတော်ဝင်နေကြာဘူးတာပါဗျာကိုရိုက်တဲ့ကားလည်းမဟုတ်ပါဘူးနော်အဲ့ဒါလိုမျိုးဝင်ရောက်ပြီးတော့မှားသွားတာပြီးသွားတာဆိုတော့ထင်ပါတယ်လူကသိတ်ခယူးမဆိုင်လို့အလုပ်ပေါ်သိတ်ဖိဖိစီစီမလုပ်လို့မှားတယ်လို့ပဲထင်ပါတယ်ကြမ်းနဲ့မမြင်ရတဲ့ဟာတွေတော့ပြီးတော့ရမင်မရှာနဲ့ပေါ့ကွာကိုကိုတိုင်းလည်းစူးစမ်းလိုက်ပါ तू ကတ်လို့မရပါဘူးဟုတ်ဘူးလားပဲလေတက်စားကောင်းတော့ဗောအရန်ကောင်းတော့ဗောနော်ငါသမီးတို့တောင်ဒါမီဒီယာမှာမင်းတို့လေးတွေကကျွမ်းကျင်လာပြီးမေးတက်လာပြီးဟုတ်တယ်မလားမေးတာအောင်ကိုကလေးလာတယ်လीလေးလာပြီးတော့မှမေးတာလीအဲ့ဒါမှဒါမီဒီယာကောင်းဖြစ်လာမှာလीဟုတ်ဘူးလားအားရှိဒီလမ်းကြောင်းအဟောင်းကြီးတွေပဲမေးနေလို့ဘာလို့မလဲနော်အဲ့တော့ငါသမီးတွေကလည်းစူးစမ်းတယ်စူးစမ်းတော့ကြတော့မီဒီယာနာမည်ရတယ်ဒီလိုပဲတရုတ်ဆောင်ဆိုတာလည်းအတူတူပဲဒီလိုဝင်နေတဲ့ကိုနေရာကိုငါနေရာဘယ်နေရာဘယ်တော့မှမဖယ်ဘူးကွာလို့လုံးလို့မရဘူးချိန်တိုင်းအော်တိုမက်တစ်ဘသူမှတွန်းမထုတ်ဖဲနဲ့ခမရထွက်တော်လို့မပြောဖဲနဲ့အော်တိုကိုကိုယ့်ရဲ့အသက်အရွယ်ရအော်တိုရွေ့ပြီးတော့ကိုကဘေးရောက်သွားတာဟုတ်လားအိုပယ်ဆိုတာရှိတယ်လေအိုလာပြီနော်ဟုတ်လား
ိုးတယ်နားတယ်သေတယ်ပေါ့ဗျာဟောနားတယ်နားလာပြီတခါတလေခုံဆောင်လေးနဲ့ခြေသားလေးနဲ့တိုက်လိုက်တာငငယ်တော့မှာဆိုဘာခဏလေးတနိုင်တနိုင်နဲ့ပျောက်တယ်အခုအသက်ကြီးတော့ခြေသားလေးနဲ့ခုံလေးနဲ့တိုက်လိုက်တာတလားလောက်ကြာတယ်နားတာနားတာရှည်လာပြီအရွယ်ရလာတာကိုအဲ့တော့အော်တိုကိုဖယ်ပေးရမှာဟုတ်တယ်မလားဒီကလေးတွေကျွန်တော်တို့ကဝဲကန်းမကြိုးစလို့မရဘူးကြိုးစွားမှာအဲ့တော့သူတို့လေးတွေလည်းကြိုးစားမှဖြစ်မယ်ဒါပေမဲ့ကလေးတွေကြိုးစားတယ်ကောင်းလဲကောင်းတယ်အဲ့ဒါကြောင့်ဥရောပနိုင်ကသူတို့ကိုကြိုးစားတယ်ဟုတ်လားကြိုးစားကြပါနော်အာဒါအစ်စေပါဆိုတဲ့အပေါင်းမျိုးမလုံးနဲ့အမှုပညာအမတန်နဲ့နဲတယ်ခက်ခဲတယ်နော်ဘယ်အမှုပညာပဲဖြစ်ဖြစ်နော်ဥရောပနိုင်ပြောချင်တာအဲ့တော့အမတန်ခက်ခဲနဲ့နဲတဲ့ပညာကိုလေးလေးစားစားနဲ့ဖိဖိစီစီလေးနဲ့ဝရိယထားပြီးအလုပ်လုပ်အဲ့ဒါဆိုရင်သေးကြတယ်ကံကပါလာမှာပဲနော်ဝရီယာဒီကိုင်းထက်ဝဲဘူးကွเนาะအေးအေးပေါ်ပေါ်ပြက်ပြက်နဲ့ပေါ်ဝင်လုတဲ့လူကလည်း तू ကလည်းအဲ့ဒါပဲလीเนาะပေါ်ပေါ်ပါပါဆိုကြားဘူးတယ်မှာပေါ်ပေါ်လေးလုံးမှာတော့ तू ပါထောက်တော့မှာပဲခဏလေးပဲလीအထူကြီးတော့ဖြစ်လာမှာမဟုတ်ဘူးဟုတ်တယ်မလားတိတိတာတာတိတိတာတာတိတာကနှခါတာနှခါဆိုတိတိတာပါတာပဲမတိမတာဟောမတိရင်မတာဘူးတချို့များမတိလိုက်တာမတာဖြစ်တဲ့ဒီကိုမတိတာဟုတ်တယ်မလားဟုတ်တယ်เนาะအဲ့တော့တိအောင်ကြိုးစားရမယ်တိအောင်ကြိုးစားရမယ်တောင်းအောင်ကြိုးစားရမယ်ဒါပဲအာသူအဲ့ဒါတော့သူစိတ်နဲ့သူခံယူပါနော်ခုနကပြောတဲ့ဥသောဝနယ်ပြောတဲ့တိတိတာတာတို့မတိမတာတို့ဆိုတာဥသောဝနယ်စကားမဟုတ်ပါဘူးဘိသိဆရာကြီးများရဲ့စကားပါနော်ဒါလေးကိုဥသောဝနယ်ကကြိုက်လွန်းလွန်းဒါပြောတာပါနော်ဆရာကြီးကြီးရဲ့စကားပါခုနကပြောသလိုပေါ့ကွာမင်းတို့ပြောသလိုဆိုရင်ဗာလေဆယ်လီလားပါဟုတ်လားဟုတ်လားဆယ်လီကဥသောဝနယ်ပြောသလိုပေါ့ကွာသူ့ဟာသူလည်းဆယ်လီဖြစ်တာလေနော်တဆယ်လီတဆယ်တဆယ်နှစ်လီ20အလီထဲမှာအလွယ်ဆုံးပဲလေဆယ်လီကအလီထဲမှာအလွယ်ဆုံးပဲအဲ့တော့အလီထဲမှာတော့အလွယ်ဆုံးဖြစ်မှာတော့ဒါလေးလွယ်လွယ်လေးနဲ့သူဆယ်လီဖြစ်လာတာပဲအဲ့ဒီကနေမှထပ်ပြီးတော့သူစူးစမ်းမယ်ဆိုရင်တကယ်အမှုပညာရှင်ဖြစ်လာမှာပဲဟုတ်လားသူကသူအိမ်ထဲနေနေငါမင်းသူရဲ့ငါမင်းသူရဲ့ဒါသူအပိုင်းလေနော်ယူနေတဲ့လူကိုကြည့်ပြီးတော့ငါလည်းသူလိုယူချင်လို့မဖြစ်ဘူးကိုကယူချင်မှယူတာဟုတ်ကိုကယူနေရင်လည်းသူယူချင်မှလည်းယူမှာ तू ကကိုလိုယူချင်တယ်လည်းမရဘူးဟုတ်တယ်မလားအဲ့တော့သူကန္တာလေးနဲ့သူထား तू ယူထားတာ तू ကသူထားလိုက်ဟုတ်လားအဲ့ဘောမှာကိုကဘာလဲမုဒိတာမုဒိတာဘူရီတာလေးထားပြလိုက်ပြီးသွားပြီလေဟုတ်လားဆယ်လီပြီးပြီ၉လီပြီးပြီ၈လီပြီးပြီဘာအချအမှုပညာပဲဥစ္စာကွယ်ဟုတ်ဘူးလားအဲ့ဒါတော့အားလုံးကိုလည်းကြိုးစိုးတယ်ဘလို့အယူထားထားကြိုက်တယ်โอเคအားပေးကြတော့ပြိဿကြီးပြခင်ဗျာနော်ခொနေသားသမီးယာဟုမကြံပေါ့ဗျာအားလုံးကိုကျေးဇူးတင်ပါတယ်မြန်မာပြည်မှာရှိနေတဲ့ပြိဿတွေရောနိုင်ငံတကာမှာရောက်ရှိနေတဲ့မြန်မာပြိဿတွေရောပြီးတော့ကျွန်တော်ဗိတ်သိမ်းမြောက်တယ်နော်အလူမင်္ဂလာဆောင်ဟုတ်လားကလေးကေမွန်ဒါတို့ကလေးမွေးနေတို့ကျွန်တော်ဗိသိက်မြောက်တယ်အဲ့ဒီဗိသိက်ကိုအားပေးကြတဲ့အလူရှင်တွေမင်္ဂလာရှင်တွေမွေးနေရှင်တွေအားလုံးကိုလည်းဒီနေရာကနေပြီးတော့ကြားမှာတက်ရှိစေကြောင်းဆုမွန်ကောင်းတောင်းရင်လည်းကျွန်တော်တို့မိသားစုအားလုံးကနေပြီးတော့ဗမာတပြည်လုံးငြိမ်းချမ်းရေးရကြပါစေအားလုံးငြိမ်းချမ်းချမ်းနဲ့ပျော်ပျော်ရွှင်ရွှင်နဲ့အန္တရာယ်ကင်းကြပါစေလို့ဆုတောင်းပါတယ်ခင်ဗျာ